အခုကျွန်တော်တို့စီကိုရောက်နေတဲ့ laptop ပေါ့နော်ကျွန်တော်ဒီနေ့ showcase လုပ်ပေးမယ့် laptop က MSI ရဲ့ Vector GP78 HX ရဲ့က18လက်မ laptop 18လက်မဆို laptop ကလည်းကိတ်တယ် specification ကလည်းကိတ်တယ်ဈေးကလည်းကိတ်တယ်နော်ဈေးက300ဝန်းကျင်နဲ့ကိတ်ဆိုတော့ဒီလိုမျိုး laptop ကြီးတွေကဘလို့လူတွေအတွက်ဖြစ်မလဲဘလို့အားသာချက်တွေရှိမလဲအဲ့ဒါကိုတစ်ချက်ပြောပြမယ် Okay TPHF နဲ့ကြိုးစားပါတယ်ဆိုကျွန်တော်တို့ product အကြောင်းကိုမပြောခင်မှာရှင်းပြစရာလေးတချို့ရှိတယ်MSIC ကနေထွက်တဲ့ဒီ series တွေပေါ့နော် GP တို့ GS GE GT ဗားရဲရှိသေးတယ် GF Katana Sword Pulse Crosshair အဲ့လိုမျိုး line up တွေမျိုးစုံကမသိတဲ့သူတွေဆိုလို့ရှိရင်နည်းနည်းလေးမျက်စိလဲနေရရှိတယ်ပေါ့နော်တကယ်တမ်းကအဲ့လောက်ထိမရှုပ်အခုပြထားတဲ့ပုံကိုကြည့်လိုက်အဲ့ဒါဆိုရှင်းသွားလိမ့်မယ်သူကဒီ MSI line up မှာအဓိက category က thin and light နဲ့ performance နဲ့ဆိုပြီးတော့နှစ်မျိုးရှိတယ်အပေါ်က extreme ဆိုတာကကြတော့ flagship ဖြစ်တဲ့ဘက်ကိုရည်ညွှန်းနေတာအပေါ်ဘက်ကိုရောက်လေလေသူရဲ့ line up ကပုံမြင့်လေလေပေါ့နော်ဒီ flagship ဘက်ချမ်းမှာ၄ခုရှိတယ်ဒီ GTS Stealth ရယ် GE ရယ်အခုကျွန်တော်လုတ်ပေးမယ် Vector GP series ပေါ့နော်အဲ့ဒါကဥမာမှာဒီ Vector GP က performance ဘက်ကိုဦးစားပေးတဲ့ဘက်ကိုရောက်တယ် Stealth ကကြတော့ flagship ဘက်မှာမှတင်းတယ်လိုက်ဘက်ကိုဦးစားပေးမယ် GE ကကြတော့ Vector GP ထက်ပိုပေါ့ပြီးတော့ flagship ဆန်မယ် Titan ကတော့ဈေးအမြင့်ဆုံးဈေးအကြီးဆုံးအလေးဆုံး extreme အဖြစ်ဆုံးပေါ့ဒီ Vector GP ကဒီ rider ထက်ကိုဈေးပိုတက်တာပြီးတော့တချို့နေရာလေးတွေမှာ weight shot ပြီးတော့သူက press to performance ဘက်ကိုဦးစားပေးထားတဲ့ပုံစံလိုပြောလို့ရတယ်ဗျာဆိုတော့ခင်ဗျားက radar series ကိုတော့ကြိုက်တယ်ဒါပေမဲ့ပတ်စံကြီးကိုအဲ့လောက်မသုံးညင်ဘူးဆိုလို့ရှိရင်ဒီ vector series ကခင်ဗျားတို့ရေးချက်စီရဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ကျွန်တော်တို့ဒီနေ့ showcase လုပ်မဲ့ vector GP78 ကဘယ်လိုနေလဲဆိုတာကိုတစ်ချက်ကြည့်မယ်ဒီဇိုင်းရမှာဒီကောင်ကဒီ rider GE 78တို့ဘာလို့ထက်ရှင်လိုက်ပြီဆိုလို့ရှိရင်နည်းနည်းလေးပုံညင်တယ် stealthy ဘက်ပုံသွားတယ်ပေါ့နော် RGB lighting တွေကလည်း base မှာမပါဘူးသူက keyboard လောက်မှာပဲပါမယ် lid ပေါ်မှာလည်း MSI logo တစ်ခုပဲထည့်ပေးထားတယ်ပြီးတော့ဒီတခြား pattern ၄ပါးညာဘာမှမပါဘူးတော်တော်လေးကို clean looking ဖြစ်တယ် plain looking ဖြစ်တယ်ပေါ့နော်ဆိုတော့ဒီ gaming laptop ကိုမှတချို့သော production work တွေနဲ့ဒီ workstation တွေနေနဲ့သုံးမယ်ဆိုလို့ရှိရင်သုံးလို့ကောင်းမယ့်ပုံစံမျိုးရှိတယ် material အတွက်ကသူက base က plastic နဲ့ lid က metal ဆိုတော့ flex ဖြစ်နေတဲ့နေရာမရှိဘူးလှုပ်စီးလှုပ်စီးဖြစ်နေတာမျိုးဘာမျိုးလည်းမရှိဘူးတကယ်မာတယ်တကယ်အကျန်းခံမယ်ဆိုတဲ့ laptop မျိုးဆိုတာအသိသာတယ်သူရဲ့ hinge ကဖွင့်ရတာ smooth ဖြစ်တဲ့အပြင်ကိုတော်တော်လေးလေးငြိမ်တယ်ဘောပါဖြစ်တာဘာညာမရှိသလောက်ပဲ display ပတ်ပတ်လေးရ bezel တွေကလည်းခက်ပါပါလောက်လေးပဲပေါ့နော်ဒီ bottom bezel တွေတော့မှတိတ်ထူတဲ့အထက်မှာမပေါအောင်ဆိုတော့အဲ့ဒါလေးမိုက်တယ်သူ့မှာ exhaust air vent တွေကိုဘေးမှာရောအနောက်မှာရောထည့်ပေးထားတယ်အောက်က intake area ကလည်း area တော်ကြီးကြီးပဲပေါ့နော်အကျယ်ကြီးပဲပေါ့ဆိုတော့ airflow design ကဒီလိုမျိုး performance ဦးစားပေးထားတဲ့ laptop တစ်လုံးအနေနဲ့တေချာထုတ်ထားတယ်ဆိုတာကိုသိတာတယ်သူကသူ့ရဲ့အထူဆုံးနေရာပေါ့နော်အမြင့်ဆုံးနေရာမှာ 29.45mm လောက်ထိထူတယ်အလေးချိန်ကကျတော့ 3kg ဆိုတော့ display က18လက်မဆိုပေမဲ့တချို့တော့18လက်မတွေထက်အထူရောအလေးချိန်ရောကမတိမ်မြင်ပဲပြောရင် desktop replacement category ပေါ့နော်အပေါ်ဆိုးတာကသူ့ရဲ့250 watt adapter ကြီးကအခုပြထားတဲ့အတိုင်းပဲဆိုတော့ air zone ကြီးတော်တော်လေးလေးလေးတယ်ဆိုတော့အပြင်ယူသွားမယ်ဆိုလို့ရှိရင်ဒီ PD charger လေးဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုး100 watt လောက်ရတဲ့ PD charger လေးဖြစ်ဖြစ်အဲ့လိုမျိုးထပ်ဝယ်ထားမှအဆင်ပြေလိမ့်မယ်ဆိုတော့ keyboard ကကြတော့စာရေးဖို့အတွက်ရော game ဆိုဖို့အတွက်ပါ comfortable ဖြစ်တယ် travel your feedback ရောအဆင်ပြေတယ်အဲ့ဒီမကြိုက်တာကကြတော့သူက full size laptop ဖြစ်နေရတာနဲ့နေရာအခြေအေးရနေရတာနဲ့ number ကို full size key gap တွေမတုံ့ပြန်ထားတာပဲ gaming laptop မှန်တည်တာဖို့အတွက်ကတော့ဒီ cloud ခုချင်းစီမှာမျိုးကိုကြိုက်တယ်လို့ချိန်လို့ရတဲ့ parky rgb ထည့်ပေးထားတယ် touchpad လေးလည်းအဆင်ပြေတယ်သူက glass sensor surface ကိုမှာ smooth and accurate ဖြစ်တယ် click လုပ်လို့ရှင်းရင်လည်းလှုပ်နေတာမျိုးပါမျိုးမရှိဘူး webcam ဘိုင်းမှာကျတော့ဒီကောင် 720p webcam ကိုမှာ ir blaster ပါရမယ်ဆိုတော့face unlock ရမယ်ပေါ့နော် windows ဆက်လို့ရမယ်webcam quality ကတော့ခုမြင်ရတဲ့အတိုင်းပဲသူကရန်ကုန်နေထဲမှာတော့မပါဘူးရဲ့ post selection အနေနဲ့မှာတော့ကျွတ်ညအကုန်ပါတယ် post ထားထားတဲ့နေရာကလည်းအထိပယ်ရှိတယ်အဆင်ပြေတယ်ပေါ့နော်ဘယ်ဘက်ချမ်းမှာ thunderbolt 4 connector ပါမယ် full size sd card reader နဲ့ audio jack နဲ့ပါမယ်အနောက်ဘက်မှာ power connector 2.5g lan 8k 60hz support လုပ်တဲ့ hdmi 2.1 port နောက်ပြောလို့ရှိရင် display out ရတဲ့ type c 3.2 gen 2 port အဲ့ဒီပါညာဘက်မှာလည်း type b port နှစ်ခုနဲ့နောက်ထပ်အသွင်းလို့ရအောင်လို့ pd ရတဲ့ type c တစ်ပေါက်ထပ်ပါတယ်ဆိုတော့ functionality မတူတဲ့ type c 3ခုကိုနေရာခွဲပြီးတော့သူထည့်ပေးထားတာတော်တော်လေးမိုက်တယ် display ကလည်းဒီ laptop မှာ weight short ထားတာမျိုးမရှိဘူးဒီကောင်18လက်မ IPS panel ကို 2560x1600 resolution အဲ့ဒါကို 240hz refresh rate နဲ့ brightness က 500nits ဝန်းကျင်လောက်ထိရတယ် viewing angle လည်းတော်တော်ကောင်းတယ်ဆိုတော့ဒီဘယ်လိုကောင်းလဲ OLED panel တွေတို့ mini LED တို့အဲ့လိုတွေတော့မကောင်းဘူးဆိုပေမဲ့ IPS ထဲမှာတော့ brightness လုံလုံလောက်လောက်ကောင်းတဲ့color coverage အတွက်မှာလေ 100% sRGB coverage ရတဲ့ response rate လည်းတော်တော်လေးကောင်းတဲ့ပြောမယ်ဆိုအပြစ်ရှာရခတ်တဲ့ display တစ်ခုပေါ့နော် gamer တွေရော creator တွေရောသဘောကျမဲ့ panel မျိုးပဲ speaker ကျတော့ဒီကောက်မှာ downfiring speaker နှလုံးမဲ့ပါတယ်အတန်းတော့အရန်မကောင်းဘူးပုံမှန်တော့ပဲ headphone နဲ့ဆော့တာတော့ပို့ပြီးတော့အဆင်ပြေလိမ့်မယ်ပေါ့နော် performance အတွက်မှာဒီကောက်မှာသုံးထားတဲ့ CPU က Core i9 3980HX
တကောမနစ်ကထွက်တဲ့ laptop ဆိုတော့14 channel တော့မဟုတ်သေးဘူးဒါပေမဲ့တကယ်တမ်းက14 channel ကလေ13 channel ကိုပဲ CPU frequency လေးနည်းနည်းလေးတိုးပေးထားတာလောက်ပဲဆိုတော့14 channel လေး performance ကတော့အများကြီးတော့ကွာမှာမဟုတ်ဘူးအဲ့ဒါကြောင့်မို့လို့ဒီ i9 3980hs က Intel ဘက်မှာ i9 4900hs ပြီးရင်ဒုတိယအကောင်းဆုံး CPU လို့ပြောလို့ရနေသေးတယ်24 core 32 thread ကိုမှာမှာ boost clock က 5.6 GHz ရမယ် CPU ရဲ့ TDP က 75W အထိပေးထားတယ်ဆိုတော့တချို့ဒီ 55 to 65W တို့အဲ့လောက်ပဲရတဲ့ session လက်မှာ laptop တွေထည့်စားလို့ရှိရင် performance ပိုကောင်းတယ် GPU မှာလည်းဒီကောက်မှာ RTX 4080ဆိုတော့သူ့ထက်ပိုကောင်းတာ4090ပဲရှိတော့မယ်ဗျာ GPU TDP ကလည်း 480 ရဲ့ boost clock 2280 MHz အထိရအောင်လို့175W ထိပေးထားတယ် RTX 4080 mobile ရဲ့ VRAM က 12GB ပါတယ်ဆိုတော့ဒီ engineering work တွေပဲဖြစ်ဖြစ် 3D rendering work တွေပဲဖြစ်ဖြစ်နော်အတချို့တော့ AI machine learning တွေပဲအတွက်ပဲဖြစ်ဖြစ် video editing အတွက်ပဲဖြစ်ဖြစ်လုံးလုံးလောက်ရှိတယ် gaming အတွက်ဆိုလို့ရှိရင် QHD+ native resolution မှာ AAA တဲ့တော်တော်များများကို 100fps ဝင်ကျင်လောက်နဲ့ကောင်းကောင်းဆော်လို့ရတယ် 4K monitor ရှိတယ်အဲ့ဒီ 4K monitor နဲ့ချိတ်ဆော့မယ်ဆိုလို့ရှိရင်ကြတော့ 4K 60fps ဝင်ကျင်ပေါ့အဲ့လောက်ဆော်လို့ရမယ့် game တော်တော်များများရှိတယ်ကျွန်တော်တို့ရထားတဲ့ unit မှာ DDR5 dual channel နဲ့ 32GB RAM ပါတယ် 2TB storage ပါတယ်သူ့မှာ SSD slot ကနှစ်ခုပါတယ်တစ်ခုက Gen 4ရမယ်ပေါ့နော် PCIe Gen 4နောက်တစ်ခုက Gen 5 support လုပ်တယ်ဆိုတော့ performance ဘိုင်းပြီးတော့အရေးကြီးတဲ့ဘိုင်းပေါ့နော်တာမန်ဘိုင်းကိုဆက်ပြောရမယ်ဆိုရင်လေတာမန်ဘိုင်းမှာလည်း airflow တော်တော်လေးကောင်းတယ် benchmark တွေမှာဒီတချို့ဒီ specification အတူတူလုပ်ထားတဲ့အတူတူသုံးထားတဲ့ session လက်မှတ် laptop တွေထဲတော်မှာလည်းပူအားတာနေတာမျိုးရှိတယ်အားနေချက်အနေနဲ့ကကြတော့သူ့မှာ balance mode မှာသုံးမယ်ဆိုလို့ရှိရင်နည်းနည်းပူမယ်ပြီးတော့ fan fan ကြားရတယ်ကြားရတယ်ဆိုတော့ပုံမှန်ပါပဲနည်းနည်းလေးဆူတယ်ပေါ့ဗျာ extreme mode မှာဆိုလို့ရှိရင်ကြတော့နည်းနည်းလေးဆူတာမဟုတ်တော့ဘူးတော်တော်လေးဆူတာဖြစ်သွားပြီဆိုတော့CPU GPU နဲ့ gaming benchmark တွေကိုကျွန်တော်တို့ဒီမှာပြပေးထားမယ်ဘယ်လိုလဲခါကျတော့ဒီ TDP နဲ့ powerful ဖြစ်တဲ့ CPU GPU အတွဲဆက်ကြီးနေရတော့ဘယ်နည်းနဲ့မှမခံတာတော့အားလုံးမသိပြီးသားဖြစ်မှာပါ web browser မှာကတော့9နာရီခွဲ6နာရီထန်ကုန်မဲရမယ် gaming တော့ဆိုလို့ရှိရင် game မှာမူတည်ပြီးတော့တနာရီခွဲ9နာရီဝင်ကျင်တော့ပဲရမယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီကောင်က game တွေဆော့မယ်เนาะ CPU GPU workload ကိုနှစ်ခုစလုံးကိုအလုပ်အသေးလုပ်မယ်ဆိုတဲ့သူတွေအတွက်က price to performance ဘက်မှာ perfect ဖြစ်တယ်လို့ပြောလို့ရတယ်။ thermal throttling ဖြစ်မှာပါညာမျိုးနှီးသွားမှာမျိုးအဲ့မျိုးအများကြီးစိတ်ပူစရာမရှိဘူး။ color အနေနဲ့ကလည်း display က color မှန်နေဆိုတော့ content creator တွေလည်းသုံးလို့ရတယ်။ engineering matt เนาะ AI matt machine learning photo video editing ခြိုက်တာလား AAC ပဲ။အားနည်းချက်ကကြတော့ပြောရရင်တော့ portability ပဲပေါ့နော်ဒီတိုင်းတည်လို့အဆင်ပြေလောက်မဲ့အနေထားရှိပေမဲ့ charger ပါတည်ရမယ်ဆိုလို့ရှိရင်တော့တော်တော်လေးမလွယ်ဘူးပြောလို့ရှိရင် extreme performance မှာဆိုရင်အတန်အရန်ဆူတာလို့ဈေးရလဲတုံလူလက်လန်းမမီတဲ့ဈေးမျိုးလို့အဲ့လိုမျိုးရှိတယ်ဒါပေမဲ့လည်းဒီလို performance ရဖို့တော့ကတော့လောလောဆယ်ငွေဈေးနဲ့ကမြန်မာနိုင်ငံမှာဒီဈေးပေးရမှာပဲဆိုတော့ခင်ဗျားတို့ရဒီ vector ရဲ့ GP78HS ကိုဘယ်လိုမြင်လဲဒါထက်မှာတင်းတရာလောက်ပုံနေတာရှိမယ်ဆိုလို့ရှိရင်ဝယ်ပြလိုက်မယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးကြည့်ခွန်သာလို့ရပါတယ် Okay နောက်နေ့မှတွေ့ရအောင်